အားလုံးပဲမင်္ဂလာပါဆွေဒုက္ခရတနာ channel နေပြီးတော့ပြန်လဲကြိုဆိုလိုက်ပါရနော်ဒီနေ့မှာတော့ကက်ကက် window pc နဲ့ပတ်သက်ပြီးတော့ကွန်မန့်မှာရေးထားတဲ့မိကွန်းလေးရဲ့အဖြေကိုပြောပြပေးသွားမှာဖြစ်ပါတယ်အစီအစဉ်လေးမစခင်ကိုဆွေဒုက္ခရတနာ channel ကို subscribe လေးတစ်ချက်လောက်နှိပ်ခက်ပေးပါဦးနော်ပြီးကြတဲ့အပတ်တုန်းကကက်ကက် window pc နဲ့ပတ်သက်ပြီးတော့မြန်မာစာရိုက်လို့ရအောင်မြန်မာစာရိုက်နည်းကိုပြောပြပေးခဲ့ပါတယ်ပြီးကြတဲ့ဘက်က Windows PC မြန်မာစာရိုက်နည်းကိုတင်ထားတဲ့ဗီဒီယိုရဲ့အောက်မှာရေးထားတဲ့ comment လေးကိုဖတ်ပြချင်ပါတယ်လောက်ထားတဲ့ video editing ဘာဖြစ်လို့ screen အပြည့်ဘာကြောင့်မရတာလဲခင်ဗျာတဲ့ဒီမိကွန်းလေးကိုပြောပြပေးသွားမှာဖြစ်ပါတယ် comment နေမှာလာရေးတဲ့အခါမှာ reply ဘာလို့မပြန်ရတာလဲဆိုလို့ရှိရင် comment မှာreply ပြန်လိုက်လို့ရှိရင် comment ရေးတဲ့သူရဲ့ comment ကို reply ပြန်လိုက်တဲ့ reply ကိုပျောက်ပျောက်သွားတာတွေများသောအားဖြင့်တွေ့ရပါတယ်။ဒါကြောင့်မလို့မိတ်ဆွေတို့ရေးတဲ့ comment တွေအောက်မှာ reply မပြန်တာပဲဖြစ်ပါတယ်။ reply မပြန်လို့လည်းအဲတမျိုးတော့မထင်ပါနဲ့လို့ဒီနေ့ကနေပြီးတော့မေတ္တာရပ်ခံကြပါတယ်။ဒါကြောင့်မလို့ဒီနေ့ကက်ကက် window pc နဲ့ပတ်သက်ပြီးတော့ကွန်မန့်မှာလာရေးထားတဲ့မိတ်ဆွေရဲ့ကွန်မန့်မိတ်ဆွေရဲ့ editing မှာအဆင်မပြေတာလေးကိုအဆင်ပြေတော့အောင်ပြောပြပေးချင်ပါတယ်เนาะတခုတော့ရှိပါတယ်ကွန်မန့်မှာလာရေးထားတဲ့မိတ်ဆွေကကက်ကက်နဲ့ video editing လုပ်တာလား key master နဲ့လား channel တခြား software တွေလားဆိုတာကိုတော့သိဖို့လိုပါတယ်ဒါပေမဲ့လို့ဒီကက်ကက် window pc မှာလာပြီးတော့ကွန်မန့်ရေးထားတာဖြစ်တဲ့အတွက်မိတ်ဆွေအဆင်မပြေဖြစ်နေတာကဒီကက်ကက် window pc မှာအဆင်မပြေဖြစ်နေတာလို့ပဲယူဆမိပါတယ်เนาะဒါကြောင့်မလို့အဲ့ဒီမိကွန်းနဲ့ပတ်သက်ပြီးတော့အဲ့ဒီကွန်မန့်နဲ့ပတ်သက်ပြီးတော့ဒီနေ့ပြောပြပေးသွားမှာဖြစ်ပါတယ်မိမိရဲ့ screen မှာဘာကြောင့်အပြည့်မပေါ်တာလို့ဆိုရင်ဒီနေရာလေးမှာဒီဗီဒီယိုလေးကိုကြည့်လိုက်ပါเนาะဒီဗီဒီယိုလေးကိုကြည့်တဲ့အခါမှာပုံလေးတစ်ပုံခေါ်ယူထားတာကိုတွေ့ရမှာဖြစ်ပါတယ်အဲ့ဒီပုံလေးဟာအပြည့်ပေါ်နေတာကိုလည်းမိတ်ဆွေမြင်တွေ့ရမှာဖြစ်ပါတယ်เนาะဒီဗီဒီယိုလေးကိုအစာလေးပြလိုက်ပါမယ်ဒီမှာတော့လေးတောင်လုံးအပြည့်ပေါ်နေတာတွေ့ရမှာပါเนาะမိမိတို့ရိုက်ထားတဲ့ဗီဒီယိုကဘယ်လိုပုံစံမျိုးဖြစ်ဖြစ်စကရင်အပြည့်ပေါ်ရမှာပါအပြည့်မပေါ်ရင်ဒီနားလေးမှာနှိပ်လိုက်ပါမယ်เนาะ RADI ကိုဒီမှာပါမြင်လားမောက်ကလေးနဲ့ပြထားတာအဲ့ဒါလေးကိုနှိပ်လိုက်ပါမယ်နော်နှိပ်လိုက်တဲ့အခါမှာအောက်မှာမိမိကအချိုးလေးတွေရှိပါတယ် YouTube တက်လား Instagram လား TikTok လား Short video လားဆိုတာအောက်မှာသူအချိုးလေးနဲ့သူတွေ့ရမှာဖြစ်ပါတယ်နော်အဲ့ဒီနေရာလေးကိုနှိပ်လိုက်လို့ရှိရင်မိမိ video editing ဟာအပြည့်မပေါ်ပါဘူးဆိုတော့မိတ်ဆွေအတွက်မိမိလိုချင်တဲ့အချိုးလေးအဲ့ဒီနေရာမှာရှိပါတယ်เนาะတခုခုကိုနှိပ်ပြီးတော့မိမိကစမ်းကြည့်လိုက်ပါဒီမှာနမူနာတခုနှိပ်ပြပါမယ်เนาะဒါကတော့ original အမှန်တကယ်ကလေးနဲ့တွေ့လား original လို့ထားလိုက်တာပါเนาะ original ဆိုရင်တော့ TV မှာပဲဖြစ်ဖြစ်ဖုန်းမှာပဲဖြစ်ဖြစ်ကွန်ပျူတာမှာပဲဖြစ်ဖြစ်အပြည့်ပေါ်မှာပါเนาะ original မဟုတ်ဘဲနဲ့အောက်ကအချိုးလေးတွေခုခုနှိပ်လိုက်တဲ့ဆိုရင်သူအချိုးနဲ့သူပေါ်သွားမှာဖြစ်ပါတယ်ဒီမှာဒါဆိုရင်နှိပ်လိုက်ပါပြီနော်ဒါဆိုရင်အပြည့်မပေါ်တာတွေကိုတွေ့ရမှာပါနော်တကယ်လို့အပြည့်မပေါ်ဘူးဆိုရင်ဒီတောင်လေးကနေပြီးတော့ဆွဲပြီးတော့စန့်လို့ရပါသေးတယ်နော်အမှန်တကယ်ကတော့မောက်ကလေးနဲ့ဆွဲမစံမနဲ့သူ့ဟာသူအပြည့်ပေါ်အောင်အောက်ကဒီဟာလေးကိုနှိပ်ပြီးတော့ချိန်မှဖြစ်ပါတယ်နော်အဲဒါဆိုလို့ရှိရင်အပြည့်မပေါ်ပါဘူးအပြည့်မပေါ်ခြင်းစိုးစိုးလို့မောက်ကလေးနဲ့ဆွဲပြီးတော့စန့်ရမှာဖြစ်ပါတယ်နော်တူဆိုလေးလို့လို့ရပါတယ်ဒါလေးနေမှာဆိုရင်လေဒါဆိုရင်တော့
ติดโดรุช่อบิโรรุปงจันอชูเว็บဖြစ်ပါတယ်เนาะဒါလေးကိုအပြည့်ပေါ်ခြင်းမောင်းနဲ့ဆွဲမယ်ဒါတော့တစ်တော်ရီရှော့ဗီဒီယိုတွေမှာလုတ်တဲ့အချိုးတွေပါဒီမှာမောက်ကလေးနဲ့ပြန်ချိန်နေတာပါဒါဆိုရင် original မူရင်းအတိုင်းပြန်ဖြစ်သွားတာကိုတွေ့ရမှာပဲဖြစ်ပါတယ်เนาะတကယ်လို့မိမိကပထမအချိုးတွေနဲ့ဗီဒီယိုရုပ်ကကိုကစားပြီးတဲ့အခါမှာ original ထားတဲ့အခါမှာမကြိုက်တာတွေဖြစ်တတ်ပါတယ်เนาะအဲ့လိုမကြိုက်ရင်တော့စောစောလိုမောက်ကလေးနဲ့အတိုးလျှော့ပြန်ပြီးတော့လုပ်အောင်မှာဖြစ်ပါတယ်เนาะဒါမှမဟုတ်အန်တုခေါ်ပြီးတော့လုပ်ရင်လည်းရပါတယ်เนาะဒါ original site ထားလိုက်တာပါမှန်ချစ်ကလေးမြင်ပါပါနော်ဒီလောက်ဆိုရင်တော့မိမိတို့အကက်ကက်နဲ့ဘူရူအဒီတင်းလုပ်တဲ့ဆိုရင်ပေါ့လေအဲကွန်မန့်မှာရေးထားတဲ့မိတ်ဆွေအကောင့်နံပါတ်လေးတော့ဖော်ပြမပြပါဘူးเนาะအကောင့်နံပါတ်လေးတော့မဖတ်တော့ပါဘူးလောက်ထားတဲ့ဗီဒီယိုအက်ဒီတင်းနေဘာဖြစ်လို့စက္ကန့်အပြည့်အဲဘာကြောင့်မရတာလဲခင်ဗျာဆိုတော့ကုမပိုင်ရှင်ကက်ကက်နဲ့ဗီဒီယိုအက်ဒီတင်းပြုတ်လို့တဲ့အခါမှာဒီဗီဒီယိုလေးကိုကြည့်ပြီးတော့အဲဒီလောက်ဆိုရင်အဆင်ပြေလောက်ပါပြီเนาะအဆင်ပြေသွားပါစေလို့လည်းဆုတောင်းမေတ္တာပို့တာလိုက်ရပါတယ်ကုမမှာreply မပြန်တာနဲ့ပတ်သက်ပြီးတော့လည်းဘယ်လိုမှမအောင်မိပါနဲ့စိတ်လည်းမရှိပါနဲ့စောစောကပြောခဲ့သလိုကွန်မန့်မှာ reply ပြန်လိုက်ရင်တော်တော်များများကကွန်မန့်ပိုင်ရှင်ရောကွန်မန့်မှာ reply ပြန်လိုက်တာရောအားလုံးဟာပျောက်ပျောက်သွားတာတွေတွေ့ရပါတယ်ထို့နည်းတူစွာ Adobe Premiere မှာလည်းကွန်မန့်นี่တော်တော်များများစာစီစာရိုက်အဆင်မပြေလို့ဆိုပြီးတော့လာပြီးရေးကြတာတွေရှိပါတယ်အဲ့ဒီကွန်မန့်တွေကို reply ပြန်လိုက်တဲ့အခါမှာလည်းကွန်မန့်ပန်ရှင်အကောင့်ရောကွန်မန့်ရောပြောင်းသွားတာတွေတွေ့နေရပါတယ်ဗျာဒါကြောင့်မလို့အဲကွန်မန့်မှာ reply မပြန်မနဲ့ဗီဒီယိုလေးတစ်ပုဒ်ပြုတ်လုပေးလိုက်တာပဲဖြစ်ပါတယ်နောက်တစ်ခါဖုန်းနဲ့ထပ်ပြီးတော့လုတ်ပြပေးပါဦးမယ်နော်ဒီကောင်တော့ဖုန်းနဲ့လုတ်ပြပြုတ်သွားမှာဖြစ်ပါတယ်ဖုန်းနဲ့လုတ်တဲ့ကံမှာလည်းမိမိရိုက်ထားတဲ့ဗီဒီယိုလေးကိုခေါ်ယူထားလိုက်မှာခေါ်ယူထားပြီးတဲ့နောက်မှာဒီအောက်မှာဒီ website လေးမှာ RDIO ဒီလားဒီဘက်ကအစလုံးမှာခုနကတော့ Windows PC မှာလည်းဒီပုံစံလေးပါပါတယ်နော်ခုလည်းဒီပုံစံလေးတိုင်းလုပ်မှာနော် RE ဒီလားဒီဘက်မှာကျယ်လေးရဲ့ဒီဘက်အစလုံးမှာရှိပါတယ်အဲ့ဒါလေးကိုခေါ်ယူပြီးတော့ဒီမှာဒါကတော့ဖြစ်ဆိုင်မှာဒါကတော့အဒီတော်ရဆော့ဗီဒီယိုတို့မှာလုပ်မှာဖြစ်ပါတယ်ဒါတော့ Instagram ဒါ YouTube စသည်အဖြစ်အတူတူပါပဲလीနော်အထောင်လားအလဲလားဒါတော့ဗီဒီယိုအဒီတင်းလုပ်မဲ့ရတော့စသည်အပြုမပေါ်ဘူးဆိုရင်ဒီဖုန်းမှာလည်းလက်နဲ့ဆွဲဆင်လို့ရပါတယ်နော်လက်နဲ့ဦးရလို့ဆွဲဆင်လိုက်ပါမိမိကြိုက်တဲ့အရာကိုပြောင်းလဲပြီးတော့လုပ်လိုက်ပါဒီလောက်ဆိုရင်တော့ကက်ကက် Windows PC ရဲ့အောက်မှာကွန်မန့်လာရေးထားတဲ့မိတ်ဆွေစကရင်အပြည့်မပေါ်ပါဘူးလို့ရေးထားတဲ့မိတ်ဆွေပေါ်လေဒီဗီဒီယိုလေးကိုကြည့်ပြီးတော့စင်ပြီးသွားလိုက်ပြီလို့မျှော်လင့်မိပါတယ်နော်ဒီလိုလေးကိုကြည့်ပြီးတော့မိမိတို့အနေနဲ့အသိပညာဘုဒ္ဓတာတစ်ခုခုရရှိသွားကြတယ်ဆိုရင်ရှေဒုက္ခရဏာချင်းတွေကိုစခရလေးတစ်ချက်တော့နှိပ်ခဲ့ပြီးပါတော့အားလုံးပဲ
ကျောင်းမှာချမ်းသာကြပါစေ။နောက်နေ့မှပြန်လည်ပြီးတော့ဆုံတွေ့ကြမယ်နော်။